ဒုက္ခကိုလှုပ်သူဟာကိုယ်တိုင်ပဲလားဒုက္ခကိုဖန်တီးသူဟာမိမိကိုယ်တိုင်ပဲလားဒုက္ခတယံကတံဒုက္ခတယံဆိုတာမိမိကိုယ်တိုင်ကတံကလှုပ်တာဒုက္ခကိုဖန်တီးသူဟာမိမိကိုယ်တိုင်လားဒါမေခွန်းတစ်ခုနော်မြတ်စွာဘုရားအဲ့ဒီမေခွန်းကိုဘယ်လိုဖြေလိုက်တော့ဆိုမာဟေဝံကတ္တဝမဟုတ်ဘူးလို့ပြောတာဒီလိုပဲပြောနေမင်းပြောတာမဟုတ်ဘူးဒုက္ခကိုကိုယ်တိုင်လှုပ်တာဆိုတာပြတ်စွာပြမဟုတ်ဘူးလို့ပြောတာပါပဲမှဖြေလိုက်တယ်ဒုက္ခကိုကိုယ်တိုင်လှုပ်တာလားမဟေဝံဒီတိုင်းမဟုတ်ဘူးကိုယ်တိုင်လှုပ်တဲ့ဆိုတာမဟုတ်ဘူးကိုယ်တိုင်ဖန်တီးတဲ့ဆိုတာမဟုတ်ဘူးဒီမေကောအဲ့တော့အလောင်းနဲ့နားလဲဖို့တော့မလွယ်သေးဘူးနော်နောက်တကသူကထပ်ပြီးတော့မေးတယ်ကိုယ်တိုင်လှုပ်တာမဟုတ်ဘူးဆိုရင်ဒီလိုဆိုရင်ပရံကတံဒုက္ခဒုက္ခကိုတခြားသူတယောက်ကဖန်တီးတာလားခုနဒုက္ခကိုကိုယ်တိုင်ဖန်တီးတာလားအခုဒုတိယမေကဒုက္ခကိုတခြားသူတယောက်ကဖန်တီးတာလားမြတ်စွာဘုရားမဟုတ်ဘူးဒီလိုမဟုတ်ဘူးကိုယ်တိုင်လှုပ်တာလည်းကိုယ်တိုင်ဖန်တီးတာလည်းမဟုတ်ဘူးတခြားသူတယောက်ကဖန်တီးတာလည်းမဟုတ်ဘူးဒီဒုက္ခဆိုတော့သူကဆက်မေးတယ်တယံကတင်္စပရံကတင်္စဒုက္ခဒါဖြစ်ရင်အချို့တဝက်ကိုကိုယ်တိုင်ဖန်တီးပြီးအချို့တဝက်ကိုတခြားလူတယောက်ကဖန်တီးတာလားတခြားသူတယောက်ကဖန်တီးတာလားအဲ့ဒါလည်းမဟုတ်ဘူးတဲ့အဆောဖြစ်မဟုတ်ဘူးလို့ညံ့တယ်နောက်နံပါတ်၄ကျတော့အဲ့ဒါဆိုလို့ရှိရင်အတ္တယံကာရံအပရံကာရံဒိဋ္ဌသမုပ္ပါဒံဒုက္ခအတ္တယံကာရဆိုတာတယံကာရကိုယ်တိုင်လှုပ်တာအဲ့တော့ဒုက္ခဆိုတာကိုယ်တိုင်လှုပ်တာလည်းမဟုတ်ဘူးသူများလှုပ်တာလည်းမဟုတ်ဘူးကိုယ်တိုင်ဖန်တီးတာလည်းမဟုတ်ဘူးသူများဖန်တီးတာလည်းမဟုတ်ဘူးအဒိဋ္ဌသမုပ္ပါဒံသူဖြစ်ခြင်းလို့ဖြစ်လာတာလားလေးနံပါတ်မေးခွန်းပေးလိုက်တာအဲ့တော့ဒီမေးခွန်းတွေကသူတို့မေးနေကြပဲယူဝါဒတွေမှာအများအားအဲ့တိုင်းပဲ